မင်္ဂလာပါရှင်ဒီကနေ့ညနေပိုင်းအတွက်ရရှိထားတဲ့အမျိုးတို့အခြေအနေခပ်မှန်းချက်တွေကိုတင်ဆက်ပေးပါရစေကျမလို့မဟုတ်အောင်ပါရှင်ပြပို့ထားတဲ့ဇို့တိမ်မာကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပင်နဲ့ဘင်္ဂလားပင်လယ်ော်တောင်မိုင်းတို့မှာတိမ်အသင်တွေဖြစ်ထွန်းနေတာကိုတွေ့ရပါရစေဂျံဘင်္ဂလားပင်လယ်အော်မှာကတော့တိမ်အနှဲငယ်ဖြစ်ထွန်းနေပါတယ်ရှင်မြန်မာနိုင်ငံမှာဆိုရင်တော့မနငယ်တောင်မိုင်းဒေသတွေမှာတိမ်အနှဲငယ်ရ아니တိမ်အသင်တွေဖြစ်ထွန်းနေတာကိုတွေ့ရပြီးတော့ဂျန်တဲ့ဒေသတွေမှာကတော့တိမ်အနှဲငယ်ဖြစ်ထွန်းနေပါတယ်ရှင် ဒီတနောင်ချီနေခတ်မှန်းချက်အနေးရတော့ရခိုင်ကင်မရာမျိုး와ကျမောကင်မရာမောနဲ့တနင်္သာရီကင်မရာတွေမှာတနါအီကို၈မိုင်က92မိုင်နှုန်းလေးတိုက်ခတ်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့မဏ္ဍပြတ်တော်ရရှိထားတဲ့မိုးလုတ်ဝတာအခြေအနေခတ်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။ရန်ကုန်မှာကတော့မဏ္ဍပြတ်မှာဆိုရင်တိမ်အထက်တဖြစ်ဖို့မလားလာရရှိနိုင်ပါတယ်။ဖအံနဲ့တဝဲတို့မှာဆိုရင်တော့မဏ္ဍပြတ်မှာနေရာကြဲကြဲမိုးထချုံရွာသွန်းနိုင်ပါတယ်ရှင်။စစ်တွေမကွေးပသိမ်ပဲခူးနဲ့ မောင်မြိုင်မာကတော့မနှက်ဖြံပါဆိုရင်နေသားဖို့အလားလာရရှိနိုင်တယ်လို့ခန့်မှန်းရရှိထားပါရရှာ။ဇန်နမျိုးကြီးတွေခန့်မှန်းချက်ဒီအနေနဲ့ဆိုရင်တော့မန္တလေးမာကတော့တိမ်အထင်တင်ဖြစ်တော်မူအလားလာရရှိနိုင်ပါရ။ဟာခါမုံရွာမြကြီးနားလာရှိုးတောင်ကြီးစိုင်းတုံနဲ့လိုက်ကောစတဲ့ဒီမျိုးကြီးတွေအားလုံးလို့မှာဆိုရင်တော့မနှက်ဖြံပါနေသားနိုင်တယ်လို့ခန့်မှန်းရရှိထားပါရရှာ။ဆက်လက်ပြီးတော့ ဟုတ်ကြတဲ့အချိန်၄ခမှန်းချက်အနေနဲ့ကတော့ကချင်ပြင်းတဲ့မြောက်ပိုင်း zon ဒေတာတို့ချုပ်မှာကတော့ 20mm ဝန်းကျင်ဒင်းလိုက်တိုင်းမှာဆိုတော့ 20mm ကနေ 80mm ဝန်းကျင်လောက်ရွာသွန်းနိုင်တယ်လို့ခန့်မှန်းရရှိထားပါရရှာ။နေ့ပူချိန်အချိန်၄ခမှန်းချက်အနေနဲ့ကတော့ကချင်ပြင်းတဲ့ချင်းပြင်းတဲ့ရှမ်းပြင်းတဲ့နေရာတို့မှာ 22°C နဲ့ 28°C ဆင်ဂရီလောက်ရှိနိုင်ပါတယ်။ခြတဲ့ဒေတာတွေမှာ 26°C နဲ့ 38°C ဝန်းကျင်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှာ။ မမပြန်လေပြည့်အချိန်ဤခတ်မှန်းချက်အနေနဲ့ဆိုတော့မမကင်မရာနဲ့ကောင်းအောင်ပြန်လေပြည့်ဒီမှာလှိုင်းနေငယ်တာရှိနိုင်ပြီးတော့လှိုင်းမြင့်ပြီးအနေနဲ့ဟပ်ပြရနေလေးပေလောက်မြင့်တက်နိုင်တယ်လို့ခတ်မှန်းရရှိထားပါတယ်။မန္လဲမျိုးနဲ့ဤတွိုက်အတွက်90ဆာခတ်မှန်းချက်အနေနဲ့ဆိုတော့လာမယ့်90ဆုံမှာတာယာနိုင်ပြီးတော့အပူချိန်အနေနဲ့ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါမှာရှင့်။ဂျာဂိုမျိုးနဲ့ဤတွိုက်အတွက်90ဆာခတ်မှန်းချက်အနေနဲ့ဆိုတော့လာမယ့်90ဆုံမှာတော့အများကြီးတော့တာယာပါမယ်။အပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါရှင့်။ နေပြောင်းတဲ့ဤတွဲအတွက်9ရာသခမှတ်ချက်အနေနဲ့ဆိုတော့20ရည်နေ့မှနေရာတည်တည်မိုးရွာသွန်းနိုင်မြွ7ရက်ဒီမှာတော့နေသားနိုင်ပါတယ်အပူချိန်ကတော့36ဒီဂရီဆင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပါရှင့်အခုဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတို့ချို့ရဲ့မိုးလေဝသအခြေအနေခမှတ်ချက်တွေကိုလည်းတင်ဆက်ပေးပါအောင်မယ့်ရှင့်ကျေးဇူးတင်ပါတယ်